ပြတ်ကင်ကျေးဇူးတော်ချီးမွမ်းပါတယ်ကျွန်တော်နှုတ်ကပတ်တော်အဖြစ်သူတို့ကဆင်ခြင်ခွန်အားယူဖို့ရန်အတွက်ရှမာကုခရစ်ဝင်ခန်းကြီး17အပိုင်ငယ်23ငါအမှန်ဆိုသည်ကအကျင့်သူသည်ယုံမှားသောစိတ်နှင့်ကင်း၍မိမိဆိုသည့်အတိုင်းဖြစ်မည်ဟုယုံကြည်လျက်ထိုတောင်းကိုနေရာမှရွှေ့လောပင်လယ်၌ကျလောဟုဆိုလျှင်ထိုသူဆိုသည့်အတိုင်းဖြစ်လိမ့်မည်သခင်ရှုပြောတဲ့စကားဖြစ်ပါတယ်ငါအမှန်ဆိုသည်ကသခင်ရှုကအမှန်တကယ်ပြောတာဖြစ်ပါတယ်အကျင့်သူဟာတဲ့ယုံမှားသောစိတ်နဲ့ကင်းပြီးတော့ဒီနေ့လူတစ်ယောက်ကတဲ့ယုံမှားတဲ့စိတ်နဲ့ကင်းပြီးတော့မိမိဆိုသည့်အတိုင်းဖြစ်မယ်ဆိုပြီးတော့ယုံကြည်ပြီးတော့တောင်းကိုတဲ့နေရာမှရွှေ့ပါပင်လယ်၌ကျလို့ဆိုလင်းတဲ့ထိုသူဆိုသည့်အတိုင်းဖြစ်လိမ့်မယ်ဒီနေ့ဒီမှာသခင်ရှုကယုံကြည်ခြင်းဆိုတဲ့အရာကိုဖော်ပြပါတယ်ယုံမှားတဲ့စိတ်နဲ့ကင်းပြီးတော့မိမိပြောတဲ့အတိုင်းမိမိဆိုသည့်အတိုင်းဆိုတာမိမိပြောတဲ့အတိုင်းယုံကြည်ပြီးတော့တောင်ကိုနေရာမှရွှေ့ပင်လယ်၌ကျပါလို့ပြောရင်အဲ့ဒီလူပြောတဲ့အတိုင်းဖြစ်မယ်။ဒါကသခင်ရှုကယုံကြည်ခြင်းအကြောင်းကိုဖော်ပြခြင်းဖြစ်ပါတယ်။ဒီနေရာမှာသခင်ရှုကတောင်ကိုရွှေ့ဖို့တခုခုလုံးကြစို့လို့မပြောပါဘူး။တောင်ကိုရွှေ့ဖို့ဖခင်ကရှုံခိုင်းပါလေ။ဒီနေ့သင်ယုံကြည်ခြင်းကအင်မတန်မှအစွမ်းထက်ပါလေ။ဘဝအတ္တတားထဲမှာအပြင်ဘက်မှာဘာမှပြောင်းလဲမှုမဖြစ်လာသေးခင်မှာသင်ရဲ့အတွေ့အထိမှာသင်ရဲ့နှလုံးသားထဲမှာအရင်ပြောင်းလဲဖို့အရေးကြီးပါတယ်။အပြင်ဘက်မှာဘာမှပြောင်းလဲမှုမဖြစ်ခင်မှာသင်အထဲမှာအရင်ပြောင်းလဲရမယ်။သင်အထဲမှာအရင်ယုံကြည်ဖို့အတွက်အရေးကြီးပါတယ်။ဒီနေ့သင်ဘဝရဲ့ကြမ်းမာရေးတောင်းငွေရေးကြေးပြဿနာတောင်းအိမ်တောင်ရေးအခက်ခဲတောင်းတွေမကောင်းတာကိုဆွဲလန်းနေတဲ့တောင်းတွေရွေ့သွားဖို့ကျွန်တော်ကတခုခုလုပ်ရမယ်လို့ထင်မိပါပါ။တခုခုလုံးမပဲဖြစ်မယ်လို့ယူဆကောင်းယူဆနိုင်ပါတယ်တကယ်တော့အဲ့ဒီပြဿနာတောင်းနေရွှေ့သွားဖို့သင်စီမှာတခုပဲလိုပါတယ်အဲ့ဒါကတော့ယုံကြည်ခြင်းပဲဖြစ်တယ်ကျွန်တော်ကအဆိုးမြင်တဲ့အတွေ့တွေကိုဖယ်ထုတ်ပြီးတော့ဖခင်ငါ့ကိုကောင်းကြီးပေးမယ်ဖခင်သခင်ငါ့ကိုကျမ်းမာဖို့ပြင်ဆင်ထားပြီးလွတ်မြောက်ဖို့ဖခင်ငါ့ကိုကူညီမယ်သင်ရဲ့အသက်တာထဲမှာဖခင်သခင်မဆမယ်လို့ယုံကြည်ခြင်းရှိရင်ဖခင်သခင်ကတောင်းကိုပင်လယ်၌ကျစေမှာပါအတိတ်ဘယ်ကအဲ့ဒီတောင်ကိုသင်မြင်ရမှာမဟုတ်တော့ပါဘူးအခက်ခဲဖြစ်စေတဲ့တောင်တွေမကြမ်းမာခြင်းကိုဖြစ်စေတဲ့တောင်တွေရှုံးနေခြင်းကိုဖြစ်စေတဲ့တောင်တွေအဆက်ကွဲခြင်းတွေအားငယ်ရခြင်းတွေပြဿနာတွေသင်မြင်ရမှာမဟုတ်တော့ပါဘူးသင်ဘက်ကယုံကြည်ခြင်းနဲ့ထုတ်ဖော်ပြောဖို့အတွက်အင်မတန်ရည်ကြီးပါတယ်သင်ဆိုသည့်အတိုင်းလို့ပြောတဲ့ကြောင်းသင်ဘက်ကယုံကြည်ခြင်းနဲ့ထုတ်ဖော်ပြောတဲ့အခါမှာတောင်ကစတင်ရွေ့မှာဖြစ်ပါတယ်တခါကဒူးစစ်ခွဲဖို့လိုအပ်နေတဲ့လူနာတွေကိုဆရာဝန်တွေကလေ့လာမှုတစ်ခုလုပ်ခဲ့ပါတယ်။ဆရာဝန်တွေကလူနာတွေရဲ့မိသားစုတွေစီမှာခွင့်ပြုချက်တောင်းပြီးတော့ဟန်ဆောင်ခွဲစိတ်ဖို့အတွက်သူတို့သဘောတူညီချက်တောင်းခဲ့တယ်။တကယ်ခွဲစိတ်ရမယ့်အစားလူနာတွေကိုမေ့စေးပြီးတော့အရေးပြားအပေါ်ရန်ပပလေးကိုခွဲပြီးတော့ပြန်ချုပ်ပေးလိုက်တယ်။လူနာတွေနိုးလာတဲ့ခါမှာတကယ်ခွဲပြီးသွားပြီ။တကယ်ကောင်းသွားပြီလို့ဆရာဝန်တွေကပြောပါတယ်။ခွဲစိတ်မှုအောင်မြင်တယ်လို့ပြောပါတယ်။လူနာတွေကလည်းတကယ်ခွဲပြီးသွားပြီလို့သူတို့ထင်ကြတယ်။ခွဲစိတ်တဲ့အောင်မြင်နဲ့မကြခင်ကောင်းသွားမယ်လို့ပြောတယ်တပတ်ကြာရင်ဆေးရုံကဆင်းလို့ရပြီအခုကတည်းကကောင်းသွားတဲ့အကြောင်းဆေးရုံကဆင်းပြီးသွားရင်ဘာတွေလုပ်မလဲဆိုတဲ့အကြောင်းတွေကိုအချင်းချင်းဝေမျှကြပါလို့ဆရာဝန်ကအဲ့ဒီလူနာတွေကိုအကြံပေးဖော်ပြခဲ့ပါတယ်စိတ်ဝင်စားဖို့ကောင်းတာကလူနာတွေဆေးရုံကဆင်းသွားပြီးတော့နှစ်နှစ်လောက်ကြာတဲ့ခါမှာအဲ့ဒီလူနာတွေကတကယ်ခွဲစိတ်ခံခဲ့ရတဲ့လူနာတွေလိုပဲတတ်တာပျောက်ကင်းသွားတယ်ဆိုတဲ့သတင်းကိုကြားရပါတယ်ဆရာဝန်တွေကနှစ်နှစ်လောက်ကြာတဲ့အခါမှာသူတို့ဒူးတွေကိုစစ်ဆေးကြည့်လိုက်တော့တိုးတက်မှုရှိတယ်။အမှန်တကယ်ခွဲစိတ်တာမဟုတ်ဘဲနဲ့ပြန်ကောင်းသွားတယ်။ဘယ်အရာကသူတို့ကိုပြန်ကောင်းသွားစေတာကလဲ။လူနာတွေကသူတို့ရဲ့ဒူးပြန်ကောင်းသွားပြီလို့အထဲမှာယုံကြည်လိုက်တဲ့အခါမှာသူတို့ရဲ့ခန္ဓာကိုယ်ကတကယ်ကျန်းမာလာပါလေ။သူတို့ကဘာမှကုသမပေးလိုက်ရပါဘူး။သူတို့ဒူးတွေပြန်ကောင်းသွားပြီဆိုတော့ကိုပဲယုံကြည်ခိုင်းလိုက်တာဖြစ်ပါတယ်။ယုံကြည်ခြင်းကသူတို့ရဲ့ခန္ဓာကိုယ်ဆဲတွေကိုအလုံးလုံးစေပါတယ်။သူတို့ရဲ့ယုံကြည်ခြင်းကသူတို့ရဲ့ဒူးမကောင်းဘူးဆိုတဲ့တောင်းကိုရွေ့သွားစေပါတယ်။မိတ်ဆွေအနာဂတ်မှာကောင်းတာတစ်ခုခုဖြစ်လာဖို့သင်အထဲမှာယုံကြည်ခြင်းရှိရမယ်။လှုပ်ဆောင်ဖို့ထက်ယုံကြည်ဖို့ကိုအာရုံစိုက်လိုက်ပါ။လှုပ်ဆောင်မှုတစ်ခုထက်သင်ကိုပို့ပြီးတော့ခရီးရောက်စေမယ့်အရာကလှုပ်ဆောင်မှုတစ်ခုထက်ပို့ပြီးတော့အစွမ်းထက်တဲ့အရာကယုံကြည်ခြင်းပဲဖြစ်တယ်။သင်အစွမ်းစားနဲ့မလုပ်နိုင်တဲ့အရာသင်အစွမ်းစားနဲ့မရောက်နိုင်တဲ့နေရာအထိဘုရားသခင်ကမဆပြီးတော့ပို့ဆောင်မှာဖြစ်ပါတယ်။ဖယားသခင်ပေါ်မှာယုံကြည်ခြင်းကသာလဲသင်ကိုအရှိရောက်စေမှာဖြစ်တယ်။လူလုံရင်လူလုံနိုင်တဲ့လောက်ထိအကျိုးခံစားရမှာဖြစ်ပါတယ်။ဒါပေမဲ့ဖယားသခင်လုတ်ပေးရင်တော့ဖယားမားစားတဲ့အထိသင်ကအကျိုးခံစားမှာဖြစ်တယ်။
Then low in all, then low in all the tea, then a joe yama pity. Then yon in all, paya mazarati, a joe canzama, pipare. Then a jondo ma, yonjin shime swing. Jono do con ane, matuana in niati, mayona in niati, payadaka, posan puma pipare. Jono kuni medure, maza medure, jono go jesu pu medure, payadaka, pinsent habare. Jono yandure go le payadaka, pay shabby ware. Mamma canedure, jono go mayonzi medure, le payaga pay shabby ware. Adika, Payakin, Tinu, Lakambo, Payashima, Miana Dayabo, Payaya Gongji Mingla, Kanzayabu, Tin and Losong Janem, Pianabo. Yongji Janem, Pianine. Tin at the Dalema, Payago Yongjime, the King Kudo Pia, Nadu, Along Lo Baby Dwabi, the King Kudo Pia, Lawaka Dima, Nadu, a Pitrigo Sub Baby Dwabi, Damaloma, Tara Dayabu, the King Shoot Lo Baby Dwabi, Yakubuama, like Gongji Mingla, Kanzabu, the King Shoot Along Lo Baby Dwabi, Lu Timbaka, Yongji Bobe, Luata Pete. Losang Muta, Yongji Buga, Bubido, Yiji Bale. A mu jingo, Josa, Pubimi, Pionlebo Ter, Mangane, Yongji Musico, Pionlebo, Lua Bale. Dine, a Pima, Pionlebo, Dua, a Duima, a Jin Yongji Bu, Lua Bale. Najamu ten tatarema, Gaune, a Chinni, Portualabo, a Jinzo, ten tatarema, Mangane, Yongji Mu, Shiame. Ladrima, the Majama, the Eno, Jama Lame, so Yongji Jin, Tema Shiame. Let's see, Tema, Tema, Omi, and Debi, me, Omi, and Lame, so at two, Tema, Yeno, Shiame. A Piema, Gauna, Cucu, Piemala, de Gema, Tay at Terema, Yonjin, Shibuda, a Yijibale. Tay a Chuimachi, Debi, me, Tay at Tema, a Chuichi, we, so a Yonjin, a Yen Shiame. Piatanama, Pile, Debi, me, Pile, Dome, so a Yonjinga, a Yen Shiame, so ago, Tata Machanza, Popiabale. Tay Tema, Yonjin, Shi, Tango, Shuina, Bale. Tajamo, Tango, Jibu, at the King Sugar. ตะคุกุลุจาซูโลบ่เปียวบ่บ่ลุกไคมาย่องไคมาเลยอนาคตมาก้าวหน้าผิดละเมโลตีนยงจีนตีนยงแน่ตายติเคผิดละมาผิดเตตีนเยจูซามูเนี่ยไม่ย่องနိုင်เนี่ยเนียที่พยาธิคินปู่ส่องไปมาผิดเตตีนลุส่องมูเนี่ยไม่ผิดနိုင်เนี่ยเนียที่พยาธิคินตีนโอชี้เหมี่ยวมาผิดบ่เลยตีนเยยงจีจิงโกอะต้องปิไล่บ่ดิเนตีนจုံต้วยเนียละบัวเยปยัตนาต่องนี่ยื้อบ่ตั้วตีนเยอัตตะมาตะคินชุโกยงจีวนคันจินเนี่ยอัตตะชินบ่ตั้ววนง่าลุบ่เลยอารมณ์บ